င်္ဂလာပါကျွန်တော်နာမည်ကတော့နှင်းအီအီဝင်းဖြစ်ပါတယ်ပြီးခဲ့တဲ့ first light မှာနည်းနည်းကြောက်တယ်ပေါ့နော်စိတ်လက်လှုပ်ရှားတယ်အမေတို့တော့လာမကြည့်ဘူးပေါ့နော်ငငငလေးတွေကချင်းဆိုခဲ့တဲ့ဟင်္ဒရာဆရာတို့ဖွဲ့လာကြည့်တယ်ဒီဆိုရှင်ပြန်ပြီးရဲ့အခါမှာဒီမှာ fan နဲ့တွေ့တဲ့အချိန်ကျတော့ဓာတ်ပုံလေးလာရိုက်ကြတယ်ပြီးတော့ပေါ့နော်ကိုယ့်နာမည်ဂျေကြီးခေါ်တော့ပျော်လဲပျော်တယ်စိတ်လက်လှုပ်ရှားရတယ်ပေါ့နော် Razor Show နေ့ကျတော့ကျွန်တော်ကစိတ်ပြီးတော့မှချူကပြုတ်သွားတယ်ဆိုကို့အတွက်ပြောပေမဲ့သူ့အတွက်ကတော့စိတ်မကောင်းဘူးပေါ့နော်အားလိုက်တဲ့အချိန်ဒီမှာကတော့တရှင်းနေနားထောင်နေအဖေတို့ကတော့လူရန်နဲ့အစီအပြောင်းပေါင်းသူတို့ရရဆုံးမာတော့ပေါ့တရှင်းနေလည်းပဲရအောင်ကျွန်တော်ဗီဒီယိုကိုပြောလို့ရှိရင်လည်းဒီလိုပါပဲဖေတို့တွေကတော့အများကြီး supporting ပေးတယ်အများကြီးအားပေးစကားပြောတာပေါ့ဒီ Rock Week မှာတော့ရွေးထားတဲ့တရှင်းကရှီရဲ့ခန္ဓာကြီးပေါ့နော်အများကြီးတော့စူးစမ်းမှာပါဒီတချင်းရတာလည်းမပြောက်အောင်ကိုယ်ပုံစံလေးလေးပေါ်အောင်ပေါ့နော်တချင်းရဲ့စာသားကိုစူပြတာမဟုတ်ဘဲနဲ့ rock hand ထဲမှာကိုပြောချင်တဲ့ message ကိုလည်းပေါအောင်ပြောရမှာဖြစ်တဲ့အတွက်ကြောင့်မလို့အဖိဖွာတိတ်အရေးကြီးပါတယ်သူအကောင်းဆုံးစုံနိုင်မှသာသူ့အတွက်စိတ်ချမယ်ဒီတစ်ခုဖြစ်မှာပါဒီအတွက်ကြောင့်မလို့သူလည်းအများကြီးစူးစမ်းနေရပါသေးတယ်ဒီ rock တချင်းနေဒီဆိုတဲ့နေရာမှာဒီလိုအတန်အားကောင်းပြီးတော့ all ဆိုနေရမယ်စာသူ့ rock မှာလည်း rock နဲ့ပတ်သက်တဲ့ခံစားချက်သူ့ရဲ့မှုလေးတွေရှိပါတယ်ဒီတဲ့ချင်းထဲမှာတစ်ထက်တည်းကြဖို့အတွက်ကိုတော့ပြုပြင်ခိုင်းတာပါတယ်ဒီနေ့တချင်းဆိုတော့ကောင်းနေပါပြီဒီ rock တချင်းထဲမှာ rock ခံလေးပါဖို့အတွက်တော့သူ့အတွက်လိုအပ်နေပါသေးတယ်ကျွန်တော်အားပေးနေကြတဲ့မြန်မာတိုင်းနိုင်ငံလုံးကပြည်သက်တွေရောဘီမာမှာရောက်နေတဲ့ပြည်သက်တွေအားလုံးကိုရောကျေးဇူးအများကြီးတင်ပါတယ်ဒီ rock week မှာလည်းပဲ rocker လေးဖြစ်အောင်ကြိုးစားနေပါတယ်လို့ဟုတ်အကုန်လုံးလည်းစိတ်မပြတ်စီရပါဘူးလို့ဟုတ်မောင်နှမအကုန်လုံးကိုလည်းချစ်ပေးကြပါသူတို့လည်းကိုယ်စီကိုယ်စီအများကြီးကြိုးစားနေပါတယ်ဟုတ်ကဲ့ကျေးဇူးအများကြီးတင်ပါတယ်လာလာခေါ်
င်ပါအကောသမားချင်းပြေပါခင်ဗျာဒါနဲ့စကားသံနားထောင်ကြပါမယ်မမစပြောပေးပါခင်ဗျာသမီးနှင်းယူโอเคသမီးလေးကဲအမပြောပြီနော်သမီးကိုနှင်းယူဝင်ကိုအမတို့အားလုံးကကယူစိုက်မိတာဗာလဲဆိုတော့သမီးမှာထူးခြားတဲ့အတန်ရှိရယ်သူများနဲ့မတူအော်တယ်ချိုးရက်ဘက်လည်းသွားတယ်မားရက်ဘက်ကိုလည်းသွားတယ်ဆိုတော့သမီး judges audition ကနေစပြီးတော့ဒီနေ့အထိပေါ့နော်ပြိုင်တဲ့သချင်းတွေအားလုံးနဲ့မှာဒီနေ့ဒီသချင်းနဲ့ပြိုင်တာသမီးအတန်နဲ့အလိုက်ဖက်ဆုံးလို့အမကတော့ခံစားရတယ်ဒီနေ့ rock week မှာအမစိတ်ပူခဲ့တာပြီးခဲ့တဲ့တစ်ပတ်ကလည်း rock သချင်းကိုဆိုသွားတယ်အမစိတ်ပူတယ်ဆိုတော့စောစောပြောသွားတဲ့အတိုင်းပဲအမြင့်တန်နေသမီးတို့သားတို့အားလုံးအမြင့်တန်နေထိကြတာကိုတွေ့တယ်ဒါပေမဲ့လည်းဒါအခုမှစတင်စူးစမ်းသင်ယူနေစားတဲ့ကလေးတွေဖြစ်တဲ့အတွက်ဆက်ပြီးတော့လေ့လာပါစူးစမ်းပါကိုယ့်အတန်နဲ့ life ဖက်မဲ့သချင်းကိုအကောင်းဆုံးအတက်နိုင်ဆုံးရွေးချယ်နိုင်ကြပါစေနောက်တစ်ပတ်မှာပြန်ဆုံဖို့အတွက်အမဆူတောင်းနေပါမယ်နော်သမီးဟုတ်ပါမှကျေးဇူးပါရှင်ကျေးဇူးပါမမအပြည့်ပြောပေးပါဦးခင်ဗျာညီမလေးကအတန်သိတ်ကောင်းတာပဲဒီနေ့ညမမော်ပြောသလိုပဲညီမလေးအတန်နဲ့ဒီသချင်းနဲ့ကအရန်ကိုလိုက်ဖက်တယ်လို့အမနားထဲမှာခံစားရတယ်အမြင့်တန်ဆိုတဲ့နေရာပဲမမစိတ်ပူတယ်နော်အဲ့လိုပဲအကုန်လုံးကအာသာချက်ကလေးအားနေချက်လေးဒွန်တွဲနေကြတာဆိုတော့ကိုကကိုရဲ့အာသာချက်ကိုပိုပြီးကောင်းအောင်ကျင့်ရမယ်အဲ့လိုပဲကိုရဲ့အားနေချက်ကိုလည်းတဖြည်းဖြည်းနဲ့ပျောက်လာပြီးတော့အာသာချက်ဖြစ်လာအောင်နဲ့ရောက်တဲ့အထိကိုကျင့်ဖို့လိုမယ်နော်အဲ့တော့အမြင့်တန်လေးတွေဂယုစိုက်ပါပြီးတော့နောက်တစ်ခါကျတော့အမကြားလိုက်တဲ့နေရာမှာထုတ်မရနိုင်ခဲ့ရသူကအနိုင်ုံဆိုတဲ့နေရာလေအဲ့အိမ်မှာဆိုလို့ရှိရင်ပြန်ပြီး balance ကိုက်အောင်လို့အဲ့ဒီအနိုင်ုံရအောင်လို့လေဂယုဆိုင်ပြီးတော့ဆိုပါเนาะနောက်ဘက်မှာပြန်တွေ့ကျင်သေးတယ်ညီမလေးသိတ်ကောင်းတဲ့အတန်လေးမလို့အမထပ်ကြားကျင်သေးတယ်ကျေးဇူးပါမဖြူဦးလက်ပြောပြပါဦးခင်ဗျာနေဝင်ရလေအခုနပြောလို့ပေါ့ကျွန်တော်တော့နေဝင်ကိုရွေးလာတဲ့ဟာဘာလဲဆိုလို့ရှိရင်သမီးမှာကိုယ်ပိုင်ထူးခြားတဲ့ vice power တခုရှိတယ်အဲ့ဒါ magic လို့ပဲမျက်လက်ပြလို့ပဲတခါကြက်လို့ရှိရင်အဲ့ဒါကြီးကကြောက်ခမမလီလီထွက်လာအဲ့တော့ဒီနေ့တချင်းကသမီးရဲ့ power ကိုပိုပြီးတက်စေတာပေါ့နော်ဆိုတော့တကယ်ကောင်းပါတယ်တကယ်ကောင်းပါတယ် wow ကျေးဇူးတော်ပါတယ်ဗျာ။ဒါနဲ့ကျေးဇူးတော်ပါတယ်။မလေးပို့ပေးဖို့ပြောအောင်ဗျာ။မြန်မာပြည်ကိုကြီးစုအပင်းနေတဲ့မြန်မာတနိုင်ငံလောကပြည်သက်တွေနေနဲ့နေ EU ဝင်ကိုပို့ပေးခြင်းနဲ့ဆိုလို့ရှိရင်တော့သူ့ရဲ့ voting number က777707ဖြစ်ပါရခင်ဗျာ။ကိုချိုင်းနေတဲ့ပြိုင်ပွဲရဲ့ voting number ကို SMS ပေးပို့ပြီးတော့အသေးစိတ်အချက်အလက်များကိုတော့မြန်မာ Idol ရဲ့ official Facebook page မှာဝင်ရောက်ကြည့်ရှုနိုင်ပါတယ်ခင်ဗျာ။ဒါကြောင့်နေ EU ဝင်ကိုကြိုင်နေတယ်လို့ဗိုလ်ပေးခြင်းနဲ့ဆိုလို့ရှိရင်တော့သူ့ရဲ့ဗိုလ်တင်နံပါတ်က77707ပဲဖြစ်ပါတယ်ခင်ဗျာ။ဟုတ်ကဲ့ခင်ဗျာ။ခဏနေရင်တော့ထက် easily ရဲ့တီဆိုရှင်မြိုင်မှုနဲ့တူပြန်လာခဲ့ပါမယ်ခင်ဗျာ။မြန်မာရစီစဖို့တဲ့ထုတ်လိမ့်မှုကနေပြန်လဲကြိုးစိုးလိုက်ပါရယ်အချိန်နဲ့ရှင်ပြန်ကြတဲ့အထက်မှာအခုဆက်လက်ပြီးရှင်ပြန်မဲ့သူကတော့ Tech Easily ဖြစ်ပါရယ်ခင်ဗျာမင်္ဂလာပါညီမနာမည်ကတော့ Tech Easily ဖြစ်ပါရယ်ပထမဆုံး First Light မှာဒီ stage ဆင်အကြီးပုံမှာရန်စိတ်လို့ရှာတယ်ပြီးတော့အရန်လည်းပျော်တယ်research ညရဲ့ခံစားချက်ကတော့အကြောက်ဆုံးကတော့ကိုကျော်ထက်အောင်ညီမနာမည်ခေါ်လိုက်တဲ့အချိန်ပဲနောက်လဲကျတော့သူက safe ဖြစ်ပါရယ်လို့ပြောလိုက်တော့ပါပဲအပူလုံးကိုကြပြီးအရန်ပြောတယ်ညီမ choose ဟန် dress ဆိုလို့ရှိရင်ညီမတို့တခန်းနဲ့တူနေရဆိုတော့အခန်းနဲ့လည်းရောက်သွားပစ္စည်းတွေမှမရှိတော့ဘူးလွမ်းနေပေါ့နော်ဒီ first light ကြီးပြီးသွားတဲ့ခါကျတော့အဲ့လက်ချိန်မှာနေဝင် makeup ပြင်ပေးနေတာသူတော်ကြီးနောက်ကနေဝင်လာပြီးတော့သူက light စတော့လေအဲ့တော့သူ့ကိုပြင်းပေးလိုက်တယ်တခါအရေးကြီးကအရန်ပြောရတယ်အဲ့လိုမျိုးဒီတော့ဗာညီမမဆုံတင်ရဲ့ရပါတယ်ဆိုရယ်တခြင်းလေးကိုရွေးချယ်ထားတယ်။အရန်မြူးတယ်ပေါ့နော်။ပထမဆုံး first light မှာတွေ့ခဲ့တဲ့ tight insulin နဲ့အရန်ကွဲပြားဆိုတော့တွေ့ရမယ်။ပြိတက်တည်းရဲ့ရှင်ထဲမှာပေါ့နော်။တခုခုခံစားစီရမယ်လို့လည်းမြင်မိတယ်။ချစ်စရာဟန်ပန်လေးနဲ့သူ့ရဲ့ကိုယ်ပိုင်ဟန်လေးလည်းပေါ်လွင်အောင်လို့သူစူးစမ်းနေတဲ့အပေါ်မှာမူရင်းတည်တံ့ရှင်နဲ့လည်းမတူဘဲနဲ့ဆုတ်ထားတာဖြစ်တဲ့အတွက်ကြောင့်မလို့ချစ်စရာကောင်းတဲ့ညသားကိုပေးဆွနိုင်မယ်လို့ယုံကြည်ပါတယ်။တကယ်ဆိုတဲ့အချိန်မှာစိုးရိမ်စိမ်များပြီးတော့ mood နဲ့ hamper နဲ့ performance နဲ့ကြိုက်အောင်မဆိုနိုင်ဘူးဆိုရင်တော့သူ့အတွက်စိတ်ပူစရာကောင်းတဲ့ week တစ်ခုပါ။
ခန့်အင်စလီရဲ့အားသာချက်ကတော့တချင်းနဲ့ကိုထဲထဲဝင်ဝင်နှစ်မြုပ်ပြီးဆိုတတ်တာပါပဲဒီပန့်ကတော့အမျိုးသားထဲမှာပါဝင်တဲ့ဒီရပါတယ်ဆိုတဲ့တချင်းလေးမှာသူ့ရဲ့ဆိုဟန်ရဲ့သူ့ရဲ့လှုပ်ရှားပုံရဲ့ဒီ perform လုပ်နေတဲ့ပုံစံကတထက်တည်းကြနေပါပဲအဲ့ဒီတော့ဒီနေ့မှာပြည်သက်ရင်းနဲ့မှာလည်းတထက်တည်းကြမကြဆိုတော့အခုပဲကြည့်လိုက်အောင်ဗျာဒီနေ့ကတော့အဆက်ပြေတော့မရှိတော့ဘူး၄ဒန်းလောက်မှာအဆက်ပြေတော့ဖွဲခွာပြီးနေခဲ့တာသမီးကိုဘာတွေ့နိုင်နေမယ်လို့ယုံကြည်တယ်ပပနဲ့လည်းတွေးချင်တယ်။ကြောက်ဒီမလေးရလည်းပပကိုလိုနေတယ်။တမျိုးဆက်တွေ့ပြီပါ။အာညီမကိုအပေးချစ်ခင်ကြတယ်။ညီမရဲ့ we love time is a lovely fun ဒီအားလုံးအားလုံးကိုကျေးဇူးအများကြီးတင်ပါတယ်။ဒီထက်မကအဆွမ်းကုန်အများကြီးကြိုးစားသွားပါမယ်။ဒီလိုလည်းကောင်းတယ်များကြကြပါရခင်ဗျာဒိုင်းနေစကားစားနားထောင်ကြပါရယ်အရင်အောင်းနေတယ်ကျွန်တော်မဖြူစပြောပြပါခင်ဗျာ You rock the night girl Thank you မဖြူရမိုက်တော့ညီမလေးကperformance မှာမမချက်ထဲမှာဂုံတူးထွက်တယ်စွန့်စားမှုမှာလည်းဂုံတူးထွက်တယ်အချင်းကိုအချင်းနဲ့ဒီ mood နဲ့အရသာနဲ့ light ဖတ်အောင်လို့ဆိုသွားတဲ့နေရာမှာလဲဂုံတူးထွက်တယ်မြမလေးအတန်က rock အတန်မဟုတ်တော်ညာလဲပဲချစ်စရာကောင်းတဲ့ rock တချင်းပုံစံလေး teenage ကောင်မလေးတယောက်ကဆိုပြတဲ့ပုံစံမျိုးဖြစ်အောင်လို့ညီမလေးကလှုပ်သွားနိုင်တဲ့အတွက်ကြောင့်ညီမလေးအောင်ပါတယ်ညီမလေးကျေးဇူးတင်ပါတယ်ကျေးဇူးတင်ပါတယ်မဖြူဟုတ်ကဲ့ဦးလက်ပြောပြပါအောင်ခင်ဗျာပြောကြအောင်ကုံသားကြီးတချင်းရဲ့အမျိုးအစားနဲ့ရွေးထားတဲ့ rock တချင်းရဲ့အမျိုးအစားနဲ့ဆိုတဲ့ performance နဲ့အတန်လှုပ်ထားတဲ့အတန်ရဲ့ style ဆောင်းဝဲအောင်သည်ကျေးဇူးပါဦးလေဆောင်းဝဲအောင်အားကြီးဦးလေကျေးဇူးပါမမပြောပြပါဦးခင်ဗျာသမီးထိုင်စလီအမသမီးကိုစိတ်ပူနေတာဒီတပတ်အတွက်ကိုလေအခုတော့သမီးကဒါပြီးခဲ့တဲ့ဘက်ကဆိုရင်ဒါ main clear ရဲ့မှာပေါ့နော်ပြီးခဲ့တဲ့ဘက်ကဆိုရင်အချင်းဆိုရင်လည်းဒါ body movement နဲ့ performance မှာ no say say to ဒီတစ်ပတ်ကတော့ထပ်ရင်စလီအမတကယ်အမတို့ဟဲဟဲဆိုပြီးတော့ဖြစ်သွားတာလေဆိုတော့ rock ကိုစိတ်ပူနေပေမဲ့ဒီတစ်ချင်းရွေးချယ်မှုအမှန်တယ်လို့မှပြောချင်တယ် punk rock မှာသမီးကသမီးမှာရှိရဲ့မူရင်းအချိုတန်လေးနဲ့အကောင်းဆုံးဖြစ်အောင်ကြိုးစားပြီးတော့စိတ်ပါဝင်စားစွာတည်တည်ချာချာကြိုးစားတာကိုလည်းမြင်ရပါတယ်
နော်အဲ့အဲ့ဒီတော့ကြောင့်မလို့အမချီးကျူးတယ်နောက်တစ်ပတ်ပြန်တွေ့ပြစေဟုတ်ကျေးဇူးတင်ပါတယ်မမကျေးဇူးတင်ပါတယ်တန်ရအောင်ကျေးဇူးတင်ပါတယ်ပြန်တွေ့ပါပါထဲ easily ကိုဖုတ်ပေးဖို့ပြောအောင်ခင်ဗျာမြန်မာတွေကိုချီးကျူးအပ်နေတဲ့မြန်မာတနိုင်ငံလောကပြည်သက်တွေအနေနဲ့ထဲ easily ကိုဖုတ်ပေးခြင်းနဲ့ဆိုလို့ရှိရင်တော့ထဲ easily ရဲ့ဗိုလ်တင်နံပါတ်က77706ဖြစ်ပါတယ်ခင်ဗျာကိုကျိုင်းနေတဲ့တဲ့ပြန်ပေါင်းရဲ့ဗိုလ်တင်နံပါတ်ကို SMS ပေးပို့ပြီးတော့အသေးစိတ်အချက်အလက်များကိုတော့မြန်မာ Idol ရဲ့ Official Facebook Page မှာဝင်ရောက်ကြည့်ရှုနိုင်ပါတယ်ခင်ဗျာဒါကြောင့် Tat Easily ကိုကျိုင်းနေတဲ့လို့ပို့ပေးခြင်းနဲ့ဆိုလို့ရှိရင်တော့ Tat Easily ရဲ့ဗိုလ်တင်နံပါတ်က77706ပဲဖြစ်ပါတယ်ခင်ဗျာဆက်လက်တည်ဆူရှင်ပြိုင်မဲ့သူကိုတော့ကြည့်လိုက်အောင်ခင်ဗျာအလုံးမဲ့မင်္ဂလာပါ။အာညီမနမေကအစ္စတာတို့ချင်းဆုံဖြစ်ပါတယ်။တိတ်ထဲမှာလူအများကြီးလဲလာတယ်။ first life ဖြစ်ပေမဲ့လူအများကြီးလဲတွေ့ရတယ်။ပြီးတော့ TV တွေကလည်းကြည့်ရတဲ့လူတွေကလည်းမနေဘူးဆိုတော့လေညီမအမားယွင်းဖြစ်မှာအရင်ဆိုးရင်နဲ့ဒါပေမဲ့ညီမကိုကြည့်ဖို့ပေါ့နော်။အတောင်ဘွားနဲ့အဖေရဲ့ညီမလေးရဲ့ဖိုးအဖိုးကလည်းတက်ကြည့်ပြီးဒါပေမဲ့ငါမီလေးကြည့်ဖို့ဆိုပြီးလာပြီးအတော်ရောမိသားစုရောပြီးတော့ညီမကိုချစ်ခင်အားပေးတဲ့သူတွေလာရောက်တဲ့အခါမှာညီမတို့တွေ့လုံးဝဖြိုဖြေရမယ်ဆိုတဲ့စိတ်လေးပေါ့နော်။ထိတ်နိုင်ပြီးတော့ဆိုနိုင်ခဲ့အတွက်ဂျင်းနဲ့အားရမှုရှိပါရဲ့ရီဇတ်ပေးတဲ့နေ့က၃ရက်စလုံးကဒီလိုတုံနေတာဒီလိုတုံနေတာအောက်ကနေတော့မြင်မလားတော့မသိဘူးညီမအရင်ဆိုရင်ခဲ့ voting အများဆုံးနဲ့ safe ဖြစ်တယ်ဆိုတဲ့ခါမှာညီမအဲ့ voting အများဆုံးလုံးဝမကြောက် safe ဖြစ်တယ်ဆိုဟောဆိုမျက်နှာရအဲ့လိုဖြစ်သွားပါတော့အရင်ပြောရအဲ့တော့အဖေကတော့ voting အများဆုံးနဲ့တက်တယ်ဆိုပြီးတော့စိတ်ကို proud မဖြစ်နဲ့ဘူးနော်ဒါဆိုကိုယ့်အကူအကောင်းဆုံးစ조사ကိုယ့်အကူပဲစိတ်ကိုပြင်ဆင်ထားအဲ့လိုမျိုးပြောရဲအဖိုးကကျတော့တမန်ခေါင်းပေါ်မှာလက်တင်ပြီးတော့စီတောင်းပေးရဟုတ်ညီမရွေထားတဲ့တခြင်းကကျတော့မမကိုနီတီဆိုထားတဲ့ယုံဖွင့်လိုက်ဆန်ဆိုတဲ့တခြင်းလေးဖြစ်ပါတယ်ရှင်ပြီးတော့ rock တခြင်းဆိုဖို့ performance တွေလုပ်ဖို့ဘုံနော်စိတ်ပူရဲဒါပေမဲ့ဘလို့ပုံစံထွက်လာမလဲဆိုတော့ညီမအရင်စိတ်ဝင်စားရဲညီမဒီမှာ rock တွေကိုလူတွေကြိုက်တာများပဲတကယ်ကို rock ကို rock လို့ဒီဆိုနိုင်မှုကတကယ်ကိုမန်နဲ့ထန်နဲ့ဒီဆိုနိုင်မှ rock တခြင်းကောင်းတဖို့ဖြစ်မယ်rock တခြင်းတွေကိုဆိုတဲ့အခါမှာ rock ရဲ့ဟန်ပန်ကိုထည့်ယုံတယ်မကအောင်တီးဝိုင်းနဲ့လည်းစီမျောပြီးခံစားဖို့လိုတဲ့အတွက်ကြောင့်မလို့သူ့ကိုထိတွက်ပို့ပြီးတော့ကျမတို့အားစိုက်ဖို့ပြောထားပါတယ်။တခြင်းလေးကကိုပြောချင်တဲ့စကားရဲ့အတိတ်ပဲလေးတွေပေါ်လွင်အောင်ပြောရမှာဖြစ်တဲ့အတွက်ကြောင့်မလို့တကယ်ပြောတဲ့ style မျိုးလေးနဲ့ဆိုဖို့အတွက်လည်းကျမတို့တိုက်တွန်းထားပါတယ်။ဂျိုင်မောင်ရဲ့ Esther ကတော့ဒီ rock တခြင်းကိုအောင်မြင်မြင်နဲ့ကြော်သွားနိုင်မယ်လို့ထင်ပါတယ်။ညီမဒီ rock week မှာကြာလို့ရှင်လည်းအကောင်းဆုံးစ조사သွားမယ်ဒီ chicken အပေးတဲ့သူတွေရဲ့ voting အများကြီးပေးဖို့လည်းညီမလိုအပ်ပါတယ်ဆက်လက်ပြီးတော့voting လည်းပေးကြပါညီမတို့လည်းအားပေးကြပါဆူတောင်းချင်းနဲ့လည်းဝိုင်းပြီးတော့ကူညီပေးကြပါကျေးဇူးတင်ပါတယ် Woo Hey go away Hey you know Love me dear Yeah.
အစတော်လည်းကုတ်တယ်များကြားကြပါရခင်ဗျာဒန်နီရဲ့စကားသံအနောက်ထောင်ကျင်ပါရယ်ဦးလက်စပြောပြပေါခင်ဗျာအရန်ထူးကြပါရယ် every beat beat time မှာ worst time ကိုစကလုံးတိုင်းစကလုံးတိုင်းကိုလုံးဝ rock ပြီးဒီတတ်တာနဲ့ 100% ဆိုနိုင်တယ်ကျေးဇူးတင်ပါတယ်ဘယ်တော့ရပြီပါသမီးရဲ့စာသမီးရဲ့အတန်ကလေသမီးရဲ့အတန်က rocker တယောက်ရဲ့အတန်လို့သမီးကိုယ်တိုင်လည်းယူဆထားမှာမဟုတ်ဘူးနော်အမတို့လည်းမယူဆဘူးသမီးကငကိုအတန်ချိုတယ်နောက်တစ်ခုအမတို့တိတ်သဘောကြတာဖွင့်ဆိုတယ်အခုဒီလို rock တချင်းမဖြစ် pop ချင်းမဖြစ်ဖြစ်အဓိကဖွင့်ဆိုဖို့ရေးကြည့်တာဆိုအခုသမီးဒီ rock week မှာ rock တချင်းကိုကိုယ့်ရဲ့ဘာသာရဲ့မဟုတ်ပေမဲ့အကောင်းဆုံးတင်းပြတ်နေရပဲဆိုသွားတာအော်သွားနေရလေအပြည့်အဲ့လိုမျိုးအဲ့လိုမျိုးကိုအားလုံးကမျောလင့်တောင်းတတာပေါ့နားရတာနားထောင်ရတဲ့နားလူတွေရဲ့ပြိသက်တွေရဲ့နားရတာကိုသမီးကဒီညပေးနိုင်တယ်သမီး well done thank you ကျေးဇူးပါပါမပြူပြောပြပါဦးဗျာ yes ကျေးဇူးတင်ပါတယ်အဲ့လိုကြားချင်နေရလေမင်းလေးဖွင့်ပြောစမ်းဆိုညီမလေးကညီမလေးကဖွင့်ဆိုတာအဲ့လိုအတန်တင်းပြည့်ချက်ပြည့်ဖွင့်ပြီးတော့ဆိုတော့အယောင်းနားထောင်လို့ကတော့အမြင့်တန်နေဆိုလဲဖွင့်ပြီးထွက်လာတာညီမလေးတန်ချိုလဲချိုရဲအော်လဲအော်ရဲရှာလဲရှာရဲ rock နဲ့လဲ light တယ်လို့ညီမလေးအစားဆိုထင်မှာမဟုတ်ဘူးညီမမတို့ပြီးခဲ့တဲ့အပတ်ခရီးကစသတိထားမိတာရမ်းမိုက်တယ်ကျေးဇူးတင်ပါတယ်ရှင်ဒီလိုမျိုးလေးကြည့်နေမိတယ်ကျေးဇူးတင်ပါတယ်နောက်တစ်ပတ်ဆက်တွေ့ကြမှာသေးတယ်ကွာကျေးဇူးပါမဖြစ်ဟဲ့စာဟိုဘေးမပြောအောင်ဗျာမြန်မာတွေကိုကြီးကျယ်ပေးနေတဲ့မြန်မာတနိုင်ငံလုံးကပရိသတ်တွေအနေနဲ့ Esther ကိုပို့ပေးခြင်းနဲ့ဆိုလို့ရှိရင်တော့ Esther ရဲ့ဗိုလ်ဒီနံပါတ်က7778ဖြစ်ပါတယ်နော်ကိုချိန်နေတဲ့တဲ့ဂျိုင်မိုးရဲ့ဗိုလ်ဒီနံပါတ်ကို SMS ပို့ပြီးတော့အသေးစိတ်အချက်အလက်များကိုတော့မြန်မာ Idol ရဲ့ Official Facebook Page မှာဝင်ရောက်ကြည့်ရှုနိုင်ပါတယ်ခင်ဗျာအဲကြောင့် Esther ကိုချိန်နေတဲ့လို့ပို့ပေးခြင်းနဲ့ဆိုလို့ရှိရင်တော့ Esther ရဲ့ဗိုလ်ဒီနံပါတ်က7778ပဲဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ပါခင်ဗျာကျွန်တော်တို့ခဏနေရင်တော့ဘင်ဂျမင်ဆွန်ရဲ့ဒီဆိုရှယ်မြိုင်မှုတွေနဲ့တူပြန်လာခဲ့ပါမယ်ခင်ဗျာမြန်မာရောစီဇန်4တိုင်ထလိမုကနေပြန်လဲကြိုဆိုလိုက်ပါရခင်ဗျာအခုဘင်ဂျမင်ဆွန်ရဲ့ဒီဆိုရှင်ပြိုင်မှုပဲဖြစ်ပါတယ်ခင်ဗျာအားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်နာမည်ကဘင်ဂျမင်ဆွန်ဖြစ်ပါတယ်ပထမ live မှာညရဲ့ခက်ခဲတွေတွေ့ကြုံခဲ့ပါတယ်အာတီလေးရောင်းနေချောင်းလေးဆိုးတယ်ဆူမဲ့ချိန်ထိစကားတောင်တိတ်မပြောနိုင်ဘူးဒါပေမဲ့အဆုံးထိလည်းဆူနိုင်ခဲ့ result show မှာရှင်နေရန်ခုံတဲ့ voting system ဆိုတော့အရင်လဲကြောက်တယ်အကြောက်ဆုံးကတော့ safe zone ဆိုရမှာအကြောက်ဆုံးပေါ့ဘာဖြစ်လို့လဲဆိုတော့အတန်ကမထွက်နိုင်သေးဘူးပြုတ်မယ်ဆိုရင်လည်းတခါလည်းပြုတ်သွားခြင်းနဲ့ကျွန်တော် safe ဖြစ်သွားတဲ့ညမှာကျွန်တော်မိတော့တချင်းစုထားတယ်ဆိုတော့ကျွန်တော်မိအရင်ပျော်ပါပဲလို့ရင်ထဲကနေခံစားမိတယ်ကျွန်တော်မိနဲ့ကအဆက်အသွယ်ကအများကြီးရှိပါတယ် video call လဲခေါ်တယ်ဖုန်းခေါ်လို့မအားတဲ့ချိန်တွေမှာ voice message လေးတွေပို့တယ်စာလေးတွေပို့တယ်ဟုတ်ဖန်နေနဲ့တွေ့ရတဲ့ချိန်မှာအရင်ပျော်တယ်ဖန်နေကလည်းအရင်ဟိုတက်ကြွတယ်ဆိုတော့အရင်ပျော်တယ်ခုနမဲ့ Benjamin fighting လို့ order အလေကြောင်းနာတာတွေအတန်ဝင်တာတွေအကုန်လုံးပျောက်သွားတယ်လို့ပဲခံစားရပါတယ်ဟုတ် second life တော့ပြင်ဆင်နေပြီချောင်းစိုးတာနည်းနည်းကျန်သေးတယ်စိတ်ကြိုက်မှာ online သေးဘူးအဲ့တော့စူရင်စိတ်တော့ရှိနေပါတယ်ခု rock week second life တော့သွားမယ်မတားနဲ့ဆိုရဲတခြင်းလေးရေးချက်ထားပါတယ်ဒီတဲ့ချင်းကိုရွေးဖြစ်တာသူ့စာသားလေးကအရင်ကောင်းတယ်ပြိုင်ပွဲနဲ့လည်းတိုက်ဆိုင်တယ်သူ့ music star လေးတွေလည်းခြိုက်တယ်အဲ့တော့ကြောင့်ရွေးဖြစ်တာပါခင်ဗျဒီတဲ့ချင်းဟောင်းတွေကိုပြန်တည်ဆိုတဲ့နေရာမှာသူတို့ရဲ့မူရင်းတည်ဆိုထားတဲ့ဆိုတော်ရဲ့တည်ဆိုမှုကိုလည်း respect ထားပြီးလို့ရှိရင်မူရင်းကြောရိုးလည်းမပြောက်ခင်းနဲ့မှပြန်ပြီးတော့ကိုယ့်ရဲ့ creation လေးတွေပြန်သုံးရင်တော့ပို့ပြီးတင်တော်ပါတယ်
အဆိုပညာလောဘကြီးသလိုအကောင်းဆုံးဆိုတတ်တဲ့ကလေးတွေဖြစ်တဲ့အတွက်ကြောင့်မလို့ကောင်းကောင်းမွန်မွန်နဲ့မှန်ကန်တဲ့ force ကိုထုတ်ပြီးမှမူတာအစတည်တည်ချာချာစုံနိုင်မှသာဒီတချင်းကောင်းတဲ့ပုံကိုကြားရမှာဖြစ်တဲ့အတွက်တူတူအနေနဲ့တော့စိတ်ပူမိပါတယ်ကျွန်တော်တို့အကောင်းဆုံးပြင်ဆင်ထားတယ်ကျွန်တော်ဘက်မှာမြဲရက်တီပေးတဲ့ဆမ်မန်လေးတွေကိုလည်းအရန်ကျေးဇူးတင်တယ်အများကြီးစူးစမ်းထားတာမို့အများကြီးအားပေးကြပါလို့ပြောချင်ပါတယ်ပြင်းနေဒီဆိုတော့တာဒိုင်းရဲစကားသာနားထောင်ကြပါရခင်ဗျာမမောစာပြောပြပါအောင်ဗျာတားလေဘယ်ဂျမင်ဆမ်ဆုံးဆုံးနော်အေးဆလုံးမအပန်းထွက်ကလည်းမင်းဆုံး yes မနိုင်လားဆုံးတားလေမျက်နှာမြင်ချစ်ခင်ပါစေဆိုတဲ့စုနဲ့ပြေးခဲ့တယ်ထင်တယ်နော်ပြီးတော့တားမှာ unique ဖြစ်တဲ့အတန်ဟန် style ဆိုပုံဆိုနီးဆိုဟန်ရှိတယ်ပိုင်ဆိုင်ပြီးသားကလေးတယောက်ဖြစ်တယ် performance ပိုင်းမှာလည်းအခုပထမဆုံးဒါလှုပ်လိုက်တယ်အမပြန်လှုပ်ပြရမလားဘယ်လိုလှုပ်ပြပါလှုပ်ပြပါအဲ့ဒီအကွက်မှာဘာဖြစ်သွားလဲဒီလိုဒီပိုင်းဖြစ်သွားအမဒီမှာဒီပိုင်းထုတ်မဖြစ်နိုင်မှာဆိုလို့လက်ဒီပိုင်းကန်ပြီးတော့အဲ့တော့တောင်းကိုစိတ်ပူတဲ့အထက်မှာလည်းပါတယ်ဒီ week အတွက်ကိုလေစိတ်ပူမိရဲ့ဘာလို့ဆိုဟိုးရှေ့ရှေ့ပတ်တေတော့ကမောင်လေးဒီအမြင့်တန်နေဆိုတဲ့နေရာတွေမှာဆိုရင်ဒါအနောက်လှည့်ပြီးတော့ဆိုလိုက်တာတွေဂျုံခဲ့ဘူးတယ်နော်အမတို့ဟို green mind လို့ဘာလို့မတိုင်ခင်ပါလေဆိုတော့ဒီနေ့ဆိုသွားတဲ့အပေါ်မှာတနေ့ရနှစ်နေ့ရအားလုံးကိုဒါအတက်နိုင်ဆုံးငါလုံနိုင်နေဆိုတဲ့စိတ်ကိုအပြစ်ထည့်ပြီးတော့အတက်နိုင်ဆုံးစူးစမ်းပြီးတော့ဆိုသွားတာကိုလည်းတွေ့တယ်အဲ့ဒီအမြင့်တန်ထိလည်းမထိဘူးဆိုတော့ဒါမောင်လေးအရင်လိုစိုးရိမ်နေတာတွေမရှိဘဲနဲ့ယော့သွားတယ်ဆိုတာကိုတိတိတတ်တတ်မြင်ရထင်ရတယ်တချို့နေရာလေးတွေမှာနည်းနည်းလေးအတင်းဆောင်ရှိတာကတော့ဒါဒီသချင်းကလှုပ်ရှားမှုတွေရောထဲ့ပြီးတော့ဆိုရတယ်။နောက်မှလေးထဲ့ဆိုသွားတဲ့အတန်မှန်နေကိုတိတ်သဘောကြတာပဲ။ဆိုတော့တိတ်သဘောကြတာ။အဲ့လိုမျိုးအနေချင်းလေး
စောင်းသွားလေတော့ရှိရဲ့ဒါပေမဲ့ကြံနဲ့ကောင်းတဲ့အမှတ်တရတော့အများကြီးပဲသားမှာ Benjamin Son ဒီစဘာမမောမဖြူပြောပြပါဦးခင်ဗျာဘယ်ကြောင့်တင်းပေါ့ဆာလေးကိုကြည့်ရတယ်လို့ပဲကြားရတယ်ယူနေရလေအဲ့ဒီပုံမှာနေဖို့အတွက်အဲ့လိုယူနေဖို့လိုတယ်သူများတွေနားမလဲလေအမပြောရဲဥစ္စာကိုသားနားလဲမယ်လို့အမယုံကြည်လို့ပြောတာအဲ့ဒါသားအတွက်အရေးကြီးလို့ပြောတာတခါကြလို့ရှိရင်အဲ့ယူနေတာကိုလူတွေကမလို့အပ်ဘူးလို့ထင်တတ်ကြတယ်ဒါပေမဲ့အမတို့ artist တွေအကုန်လုံးကတယောက်တစ်မျိုးစီယူနေကြရတဲ့သူတွေပဲအဲ့ယူရတခုတည်းနဲ့ဖြစ်လားဆိုတော့မဖြစ်ဘူးအတန်လဲကောင်းရတယ်ဆိုလဲဆိုတတ်ရတယ်အတန်ကောင်းရတယ်ဆိုတော့ပြီးလားဆိုတော့အတန်လဲထူးကြရသေးတယ်ပြီးလို့ရှိရင်အဲ့ဒီတခြင်းတွေအကုန်လုံးကိုဘယ်တခြင်းတွေကိုပဲကိုယ်တခြင်းကိုပဲဆိုဆိုကိုယ်တခြင်းအစ်စ်ကိုပဲဆိုဆိုပြန်ဆိုတဲ့တခြင်းကိုပဲဆိုဆိုဒါတအားတို့အားလုံးလေးစားသမှုစိတ်ထဲမှာရှိကြမယ်ဆိုတော့မမသိပြီးသားပဲအဲ့ဒီလေးစားသမှုအပြင်ကြောက်ရွံ့မှုအပြင်ကိုယ့်ရဲ့အာသာချက်ကိုယ်ပုံစံထွက်အောင်ဘယ်လိုလုပ်မလဲဆိုတာကအဓိကတော့ချက်ပဲကိုယ်ပုံစံထွက်အောင်ကိုယ် interpretation နဲ့ကိုမလုံးနိုင်ရင်ဘာမှမဟုတ်ဘူး you will be a second person ဒါပေမဲ့အဲ့ဒီတခြင်းတစ်ပုဒ်ကိုကိုယ်ပုံစံထွက်အောင်လုပ်နိုင်ပြီဆိုလို့ရှိရင် you will be the one wow so keep it up thank you I'm really proud of you ကိုယ်တို့ထွက်တယ်ကျေးဇူးပါမဖြူဦးလက်ပြောပြပါဦးခင်ဗျာမင်းမနှစ်ယောက်ပြောရတာနဲ့တော့တော်တော်ပြည့်စုံသွားပြီတော်ရီတို့ဆိတ်ဆိုးသွားပြီဘာကြောင့်ဆိုတော့တော်တော်ပြောစရာမချမ်းသာလို့ I hate you guys Hey Benjamin you're so good you're so good ခုနမဖြစ်ပြောသလိုပဲလေမယူတော့ဖ ೇನೆ ဘယ်လိုလုပ်အောင်မြင်မှာလဲအဲ့တော့ငါတို့လည်းအယူတွေထဲမှာပါတာပေါ့နော်အဲ့တခုရှိတယ်ဆိုရင်ခုနပြောလို့ပေါ့မင်းဟာအမျိုးမျိုးတက်ဝင်လို့ရတဲ့အတွက်မင်းရဲ့ယူတော့မှုဟာအစိမ်းအောင်နဲ့တွေ့ရင်အစိမ်းတိုင်းမင်းကတက်ဝင်လိုက်တယ်နှင်းစီပန်းလေးနဲ့တွေ့ရင်နှင်းစီပန်းလေးလို့မင်းကဝင်စားလိုက်တယ်ဒီနေ့ည rock ပန်းလေးတွေနဲ့မင်းကဝင်စားလိုက်တယ်ကွာဝါဝါကျေးဇူးတင်ပါတယ်ဒန်နီယယ်ကျေးဇူးတင်ပါတယ်ဘယ်ကြမစဲဘောပေးဖို့ပြောအောင်ခင်ဗျာမြန်မာတဲ့ကိုကြည့်ရှုအပ်နေတဲ့မြန်မာတိုင်းနိုင်ငံလုံးကပရိသတ်တွေအနေနဲ့ Benjamin Sum ကိုပုံပေးခြင်းနဲ့ဆိုလို့ရှိရင်တော့သူ့ရဲ့ဗုဒ္ဓနာမက77702ပဲဖြစ်ပါတယ်ခင်ဗျာကိုကျိုင်းနေတဲ့တဲ့ပြိုင်ပွဲဝင်ရဲ့ဗုဒ္ဓနာမကို SMS ပေးပို့ပြီးတော့အသေးစိတ်အချက်အလက်များကိုတော့မြန်မာ Idol ရဲ့ Official Facebook Page မှာဝင်ရောက်ကြည့်ရှုနိုင်ပါတယ်ခင်ဗျာဒါကြောင့်Benjamin Sum ကိုချိန်နေတယ်လို့ပုံပေးခြင်းနဲ့ဆိုလို့ရှိရင်တော့ Benjamin Sum ရဲ့ဗိုလ်တီနံပါတ်က77702ပဲဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့အခုနောက်ဆုံးဒီဆိုရှင်ပြိုင်မဲ့ပြိုင်ပွဲဝင်ကတော့မူလာပဲဖြစ်ပါတယ်ခင်ဗျာကျွန်တော်နာမည်ကတော့မူလာဖြစ်ပါတယ်ကိုကြိုက်တဲ့ decision ဆိုရတဲ့အပတ်မှာတော့ product လေး button ထိုင်လိုက်ရတယ်ဘလို့ပဲဖြစ်ဖြစ်နောက်တစ်ဆင့်ကျွန်တော်တက်လာနိုင်ခဲ့တဲ့အတွက်ကျွန်တော်ကို update ကြတဲ့သူတွေအားလုံးကျွန်တော်ကျေးဇူးတင်ပါတယ်လို့ performance day မှာကတော့ပရိသတ်တွေအများကြီးပဲပေါ့နော်ကျွန်တော်လာ update တဲ့သူတွေကကြား contestant တွေ update တဲ့သူတွေအများကြီးပဲကြည့်ပြီးတော့ကြောက်လဲကြောက်တယ်ပေါ့နော်အရင်လဲတအားခုန်တယ်ထင်လဲမထင်ထားဘူးပေါ့နော်ဟိုရှင်ပြိုင်နေရာနဲ့မတူဘူးတကယ်ဖြောပြေးတယ်လို့မျိုးကြီးဆိုတော်တော်လေးမိုက်ပါတယ်ပြီးတော့အမတ်တရတော့ကျွန်တော်ရဲ့ final post လေးပါလားไอ้สไตล์ยันใจเด้อเออโรจัดเดตัวด้วยก็တော့รอวีอ่ะคันๆนานๆอยู่บ่เนาะไอ้เหล่านี้ขึ้นเนาะอายแล้วใส่ลงชาเลยตันนี้แล้วเนเน่นานนี่တော့สู้เย็นใสดีเนี่ยกูอกางต้องไม่เผื่อปีนไหนมาแล้วจောက်เลยบ่เนาะ
ကျွန်တော်ရွေးချယ်လိုက်တဲ့တခြင်းကတော့ဥညင်ထွေဒီလိုတည်ကြရဲဆိုတဲ့တခြင်းလေးဖြစ်ပါတယ်လို့ program လုံးလေးကိုကျွန်တော်ဆိုခြင်းနဲ့တစ်ခါမှမဆိုဘူးမလုပ်ပြဘူးတဲ့ပုံစံမျိုးကိုကျွန်တော်လုပ်ပြခြင်းနဲ့ပေါ့နော်ကျွန်တော်တခြင်းတိုက်တဲ့အချိန်မှာတော့အခက်အခဲအများကြီးပဲ ठी ရလဲအဲကျွန်တော်ကချိန်လိုက်တာ original key နဲ့ပဲဆိုတော့ကျွန်တော်တွင်လည်းအခက်အခဲနည်းနည်းရှိပါတယ်လို့မြင့်တန်လေးလည်းနည်းနည်းကြောက်တယ်ပေါ့နော်ဆိုတော့ဒီတခြင်းကတော့တည်ကြပါကျွန်တော်တွင်တော့မလွယ်ပါဘူးတော်တော်ခက်ပါတယ်သူဟာနဲ့လိုက်ခဲ့တဲ့ rock တခြင်းတစ်ပုဒ်ကိုရွေးချယ်ထားတာဖြစ်ခဲ့တဲ့ကြောင့်မလို့ကောင်းမွန်တဲ့တခြင်းလေးတစ်ပုဒ်ကိုသူရွေးချယ်ထားတယ်လို့မှတ်ချက်ပေးလိုပါတယ်။သူဆိုတဲ့အခါမှာ performance ကောင်းကောင်းစံစဉ်ကိုလည်းတကယ်ပေါ်လွင်အောင်ဆိုပြီးမှ rock style ကောင်းကောင်းနဲ့ဆွေးနွေးမယ်ဆိုတော့တခြင်းကောင်းလေးတစ်ပုဒ်ဖြစ်မြင်တွေ့ရမှာဖြစ်ပါတယ်။ခုချိန်မှာတော့သူ့အတွက်လိုအပ်တာလေးတွေရှိနေပါသေးတယ်။ချင်းစာသားလေးတွေ rock လိုမျိုးမှမှထင်မှန်းဆိုနိုင်ဖို့နဲ့ဒီသူ့ရဲ့တခြင်းထဲမှာทีมเราနိုင်မှုအတွက်ကို challenge ဖြစ်နေပါတယ်ကျွန်တော်အပိနေတဲ့ပရိသတ်ကြီးကိုကျွန်တော်အဓိကပြောချင်တာကတော့ကျွန်တော်ကိုအများကြီးမြုံမန်းထားကြတဲ့အတွက်ကြောင့်မို့လဲကျေးဇူးအများကြီးတင်ပါတယ်ပရိသတ်တွေစိတ်မပြတ်အောင်ကျွန်တော်တက်နိုင်တာတဲ့ကိုလည်းပို့ပို့တင်ယူပြီးတော့အများကြီးကြိုးစားနေပါတယ်လို့ပို့ပြီးတော့လည်းချစ်ပေးကြပါလို့အင်းရေစကားသံနားထောင်ကြပါရဲ့ရမ်းပိုက်တယ်နော်နောက်ဆုံးမဲ့အင်းနဲ့လွယ်မဖြူစပြောပြပါခင်ဗျာဒီမိုင်ကြီးရောင်ဆွဲထုတ်ပြီးသူ့လိုလိုက်လှုပ်ချင်လားဖြုတ်လို့မရလို့သင်မေးပါအောင်အရာလေးတွေအမလည်းပြီးရင်တနန်းတက်ပြရစီသင်မဲ့လေရမ်းမိုက်တယ်တကယ်အယူလေးတွေ performer လေးတွေအဲ့လိုမြင်ရတာရမ်းကြော်တယ်အရာလေးအဲ့လိုယူရလို့ပြောတာနှိမ်ပြောတာမဟုတ်ဘူးသီလားကလေးတွေကိုချစ်လို့အမှုပညာလုပ်ဖို့အတွက်ကအဲ့ဒီယူသွမှုလိုတယ်အဲ့ဒါမရှိဘဲနဲ့ဒီစင်မော်တက်လို့မရဘူးအဲ့ဒါမရှိချင်စင်မော်တက်မလာနဲ့အေးရမိုက်တယ်ဒါဦးညွှန်းနဲ့မတူတဲ့ style ထွက်အောင်လို့လည်းဒါဆိုသွားနိုင်တယ်
ဒါကိုက performance ကိုဦးစားပေးပြီးလုပ်နေတဲ့အပိုင်းလေးတွေရှိတဲ့အတွက်အနှိမ့်တန်လေးတွေမှာတခါတလေနည်းနည်းလေးတော့မဆိုးသလောက်လေးအခုတရုတ်လေးတွေဖြစ်ချင်တာလေးတွေရှိတယ်ပေါ့နော်ဒါပေမဲ့အမြင့်နေအမလေးဟိုနောက်ဆုံးအထိမမတို့သုံးယောက်ကနားထောင်နေတာဆိုတော့အဲ့ဒီနေရာကိုဒီတိုင်းဟိုရှောက်အော်နေလို့အမတို့မမှတ်ယူထားဘူးအဲ့ဒီအနုပ်တွေအထိလိုက်နားထောင်နေတာအယမ်းမိုက်တယ်ကျေးဇူးတင်ပါတယ်ကျေးဇူးပါအမဖြစ်ဟုတ်ကဲ့ဦးလက်ပြောပြပါဦးဗျာဦးနာမဖြစ်ပြောလို့ရလေယူသွမှုပါနော်အဲ့ဒါယူလာမူလာဖြစ်ဟာလေယူယူယူနဲ့မူကလည်းမူမူလာ because your name is moola very good wow ဘယ်လိုပြောမလဲ like aerosmith กว่าနော်အခုကြည့်နေရတာနိုင်ငံကြီး rock show တစ်ခုကိုကြည့်ရလို့ခံစားရတာအရန်ကောင်းတယ်ကျေးဇူးတင်ပါတယ်ကျေးဇူးတင်ပါတယ်တရာမမောပြောပြပါဦးခင်ဗျာမူလာနောက်ဆုံးပိတ်အိတ်နဲ့လွယ်မူလာမူလာရဲ့ performance က max stand ကိုကင်ပြီးတော့ဒီလိုလှုပ်သွားတာပေးသွားမယ်ဝါဒီလိုမျိုးဖြော်ပြရင်စီစဉ်နေမှာဖြော်ပြရင်မှာပြိတက်ကိုဓာရီပါပေးဖို့လိုတယ်တခြင်းနဲ့မှာလည်းအာယုံလွတ်လို့မရဘူးမှန်လဲမှန်နေရမယ်ကိုယ့်ရဲ့ performance ကလည်းပါနေရမယ်ပါဝင်တဲ့ performance ကလည်းကိုယ်ဆိုတဲ့တခြင်းနဲ့ live မှာ kait မှာလည်းကြည့်ရတာအရသာရှိရာဆိုတော့ဒီတစ်ပတ်မှာမူလာဆိုသွားတာကအရှိတစ်ပတ်ထက်အမပိုကြိုက်တယ်ကျေးဇူးတင်ပါတယ်ကျေးဇူးတင်ပါတယ်မမောโอเคไดนี่เจื้อๆมาเลยนี่เลยปุ๊บไปปุ๊บเปียวครับญาติใหญ่เดโกจิชูอัพนี่เดญาติตนายงานลงกาปริตัจีนี่เนมูลาโกปุ๊บไปจีนเลยဆိုလို့ရှင်တော့မူလာရဲ့ဗိုလ်တင်နံပါတ်က777 10ဖြစ်ပါတယ်ခင်ဗျာကိုချိန်နေတဲ့တဲ့ဂျိန်မုတ်ရဲ့ဗိုလ်တင်နံပါတ်ကို SMS ပို့ဖို့ပြီးတော့အသေးစိတ်အချက်လက်များကိုတော့မြန်မာ idol ရဲ့ official facebook page မှာဝင်ရောက်ကြည့်ရှုနိုင်ပါတယ်။ဒါကြောင့်မလို့မူလာကိုချိန်နေတဲ့လို့ပို့ပေးခြင်းနဲ့ဆိုလို့ရှိရင်တော့မူလာရဲ့ဗိုလ်တင်နံပါတ်က777 10ပဲဖြစ်ပါတယ်ခင်ဗျာ။ဟုတ်ကဲ့ကျွန်တော်တို့ခဏလေးပြန်လာခဲ့ပါမယ်ခင်ဗျာ။မြန်မာရာစီစဖို့တိုင်းရဲ့ထုံးလင်းမှုကနေပြန်လဲကြိုဆိုလိုက်ပါရခင်ဗျာအခုဆိုလို့ရှိရင်တော့ပြိုင်မိုးဝင်နေရဲ့အမိုက်ဆာ rock week ဒီဆိုရှင်မြန်မှုကတော့ပြီးဆုံးခဲ့ပါပြီခင်ဗျာဒီကနေ့ဒီဆိုရှင်မြန်မှုဟိုအားလုံးပဲဂျင်းနဲ့နေတဲ့လိမ့်မယ်လို့ယုံကြည်ပါတယ်ပရိသတ်တွေအနေနဲ့လည်းဒီပြိုင်ဝင်ဝင်နေတဲ့ကဖို့ပေးမဲ့သူကိုရွေးချယ်ပြီးလောက်ပြီဆိုတော့အခုဖို့ပေးရမယ့်ပုံစံကိုထပ်မံပြောပြပေးပါမယ်ခင်ဗျာဒီပြိုင်ပွဲဝင်10ဦးတည်းကမှကိုကြိုက်နှစ်တဲ့ပြိုင်ပွဲဝင်ရဲ့ဖုန်းတင်နံပါတ်ကိုရိုက်နှိပ်ပြီးတော့ SMS ပို့ဖို့ရမှာဖြစ်ပါတယ်ခင်ဗျာ MPT Redo Vital ဖုန်းများနဲ့ပို့ပေးရမှာဖြစ်ပါတယ်ဗိုလ်တင်အနည်းဆုံးရတဲ့ပြိုင်ပွဲဝင်ကတော့ဒီပြိုင်ပွဲကနေနှုတ်ဆက်ထွက်ခွာသွားရမှာဆိုတော့ကိုကြိုက်နှစ်တဲ့ပြိုင်ပွဲဝင်ကိုနောက်တစ်ဆင့်ပါစေခြင်းနဲ့ဆိုလို့ရှိရင်တော့ဗိုလ်ပြားများပြဖို့တိုက်တွန်းလိုက်ပါတယ်ခင်ဗျာအခုဆိုရင်တော့ပြိုင်ပွဲဝင်10ဦးရဲ့ဒီကနေ့ဒီဆိုရှင်ပြန်ခဲ့တဲ့ပုံရိပ်တွေကိုအတူတူပြန်ခန်းစားရအောင်လားခင်ဗျာနင်ဒီလုံးမလဲခွေတရရွှေတိုင်းလားဘယ်နည်းအောင်ချီတော့မလားဘောင်းနည်းလေးရမြေလုံးရမနည်းအောင်ဆိုတုံးမေးကလေးနင်နာကိုအိမ်မဆက်မချာညလုံးရမတားလို့မရSo damn to be Then this sense of gamingSo you don't, but I'm still here, still here.
ပြည်သူများအားလုံးပဲခင်ဗျာအခုကိုယ်အကျိုက်နှစ်သက်ဆုံးပြိုင်ပွဲဝင်ကိုဗိုလ်ပေးနိုင်မှုအတွက်သူတို့ရဲ့ဗိုလ်တင်နံပါတ်ကိုပြန်ပြောပေးပါမယ်ခင်ဗျာဗိုလ်တင်နံပါတ် 7 7 7 0 3 no cc 2 voting number 7 7 7 7 0 4 10 control voting number 7 7 7 7 0 6 tech is lead voting number 7 7 7 7 0 8 aster voting number 7 7 7 7 0 9 nearly john voting number 7 7 7 7 10 moolah voting number 7 7 7 7 11 aim ya pyu do be phit par de khmyar ပေါ်ပေးရမယ့်ပုံစံကတော့ဒီညပွဲပြီးပြီးချင်းအချိန်ကနေစပြီးတော့မနက်ဖြန်တောက်ကြနေည6:00နာရီအထိပဲဖြစ်ပါတယ်ခင်ဗျာပြိုင်ပွဲဝင်တဦးချင်းစီရဲ့ voting အနေအများကိုတွက်ချရမှာ SMS voting နဲ့ online voting တို့ကိုအချိုးကျစီစစ်တွက်ချတာဖြစ်လို့ပြိုင်ပွဲဝင်ကိုနောက်တစ်ဆင့်တက်စီခြင်းနဲ့ဆိုလို့ရှိရင်တော့ vote များများပေးဖို့တိုက်တွန်းလိုက်ပါတယ်ခင်ဗျာမနက်ဖြန်တောက်ကြနေည9:00နာရီမှာပြုလုပ်မယ်
top 10 reza show မှာတော့ဒီပြိုင်ပွဲဝင်10ဦးတွေကဗုဒ္ဓင်အနည်းဆုံးရတဲ့ပြိုင်ပွဲဝင်ကတော့မြန်မာ idol ကနေနှုတ်ဆက်ထွက်ခွာပြီးအိမ်ပြန်ရတော့မှာပဲဖြစ်ပါတယ်ဘလို့ပဲဖြစ်ဖြစ်တားကြောင်ကိုအားပေးတဲ့ပြိုင်ပွဲဝင်ကိုနောက်တစ်ဆင့်တက်စီခြင်းနဲ့ဆိုလို့ရှိရင်တော့ဗုတ်များများပေးဖို့မမေ့ပါနဲ့ခင်ဗျာအားလုံးကိုကျေးဇူးများကြီးတင်ပါတယ် Thank you mummy Thank you judges Thank you teacher Thank you Goga Thank you Hybrid Music Band တို့ပရိသတ်များအားလုံးကိုအထူးပဲကျေးဇူးတင်ရှိကြောင်းပြောကြရင်မြန်မာပြည်ကြီး Good night ပါဗျာ